ကြည်မှန်တွေကကောကြည်မှန်တွေရဲ့အဆုံးမှာတော့ကိုယ်တိုင်ကိုကြပြောရင်နှစ်လိုဝယ်လူသားတယောက်တိတ်ဖြစ်ခြင်းကဝီယောဒီတွေနဲ့ကဘာမှာအဓိပ္ပာယ်ဖွင့်ဆိုချက်ပန်းပွင့်အလွှာတွေချုပ်ရုပ်အပြစ်နဲ့ဝတ်ဆံတွေဖြစ်နိုင်ခြေရှိတဲ့မဖြစ်နိုင်မှုပါပဲလူမှုဘဝဟာမမြင်မှုတဲ့အခရာဆိုဖတ်မရတဲ့ဂီတတန်အချို့ဟာနစီကိုမေးခွန်းတွေပို့ဆောင်ကြဒါနာဤလာမြင်းဆိုပေမဲ့ဂျိုးပါခြင်းမပါမှာပေါ့ဝရိုးစွန်းတွေရဲ့အဆုံးကိုပြင်းလိုလိုချင်းချင်းပြုတ်ကြခြင်းကြတော့ကိုမြတ်တာဆွမ်းကဘာလွမ်းငိမ့်ညမ်းကြပါစေလို့ကြိမ်ကြိမ်အော်ရဲရှုမြော်ခင်းတွေရဲ့တစ်ဖက်မှာထမင်းကိုဟင်းနဲ့တို့စားလိုက်ရုံပါပဲရှင်ဒီဝရရဲ့ကိုပိုင်ယူဆချက်များအင်ကူလီမာလာရဲ့မယူရဲ့ဆံမှုများမတ်အိုဇာတို့ရဲ့ကွန်ရများရာဇဝင်တွေတဲကပေါ်ပင်များအသက်ကြီးလာလေးလေးမျက်စိမှုန်လာလေးလေးပါပဲ